ကျွန်တော်မင်းနေကြမေကွန်းတစ်ခုရှိတယ်ပေါ့နော် laptop တွေနေရာမှာ tablet တွေကိုအစားထိုးသုံးလို့မရဘူးလားဆိုတဲ့မေကွန်းကျွန်တော်တို့ရင်အဖြေနေကြအဖြေကတော့ laptop ပဲဝယ်လိုက်အဲ့ဒါပိုစိတ်ချမ်းသာစရာကောင်းလိမ့်မယ်ပေါ့နော်ဒါပေမဲ့ဒီ tablet ကိုသူ့ accessory အပြည့်နဲ့စမ်းသုံးကြည့်ပြီးတဲ့အချိန်မှာတော့အဖြေကမတူတော့ဘူးခုခေတ်ငွေဈေးနဲ့အဆအအရာရာစုပ်ပြတ်နေတဲ့9သိန်းကနေ10သိန်းဝန်းကျင် laptop တွေဝယ်မဲ့အစားကျွန်တော်သာဆိုလို့ရှိရင်တော့ဒီ tablet ကိုပဲရွေးဝယ်ပြလိုက်မယ်နည်းနည်းဆက်ရှင်းပြမယ် Okay TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ full review လုပ်ပေးမယ့်ကောင်က Xiaomi ရဲ့ Mi Pad 6ဆိုတဲ့ကောင်Mi Pad 5တုန်းကလည်းကျွန်တော်တို့တော်တော်လေးကိုသဘောကျစရာဖြစ်ခဲ့တယ်ဆိုပေမဲ့ Mi Pad 6ကလုံးဝ next level တော်တော်လေးကို recommend ပေးခြင်းစရာကောင်းတဲ့ product တစ်ခုဘာဖြစ်လဲဆိုတာကိုစရှင်းပြမယ် Okay ပထမဆုံးမနှစ်ကတော့က Mi Pad 5နဲ့နည်းနည်းရှင်းကြည့်မယ်ပေါ့နော်မနှစ်ကတော့က Mi Pad 5ကသူ့ရဲ့ jaw back cover quality ကောင်းကောင်း plastic လေးကိုသုံးထားတာအဲ့ဒါကိုကျွန်တော်တို့ကအလေးချိန် short ခြင်းလို့ထင်ထားခဲ့တာပေါ့နော်ဒီနှစ်မှာကျတော့ Mi Pad 6က aluminum frame aluminum back အဲ့ဒါကိုမှ Mi Pad 5တုန်းကထက်20 gram ပိုပေါ့သွားတယ် 0.4 mm ပိုသေးသွားတယ်ဒါမှမဟုတ် battery ကလည်းပိုကြီးလာသေးတယ် What the hell နားမလဲတော့ဦးကျွန်တော်လေ Okay ဆိုတော့ Mi Pad 6ကိုကန်ကြည့်လိုက်တာနဲ့ तू ကပေါ်ပေါ်ပဲပဲမဟုတ်ဘူး premium tablet တစ်လုံးရဲ့ feeling ကိုတန်းပြီးတော့ရတယ်။ သူအရင်လည်းမလေးဘူးအရင်လည်းမထူဘူးပေါ့နော်။ all metal body ပြီးတော့ပတ်လည်းညီနေတဲ့ front bezel တွေပြီးတော့ keyboard နဲ့ချိတ်စရာ connector တွေ pen ကတ်လို့ရတဲ့ဒီ magnetic connector တွေနဲ့တကယ်ဈေးကြီးတဲ့ full flash ပေါ့နော် tablet တစ်လုံးရဲ့ vibe ကိုပေးတယ်။ဒါပေမဲ့ဈေးကလည်းမကြီးဘူး။သူ8သိန်းရောက်ပဲ။ China လုံးမို့လို့ဈေးပိုတက်တာနေတာလည်းတော့ပါတာပေါ့။ဘာပဲဖြစ်ဖြစ်တေချာတစ်ခုကသူ့ရဲ့ build quality ကပေးရတဲ့ဈေးနဲ့ရေးလဲတန်တယ်လို့ခံစားရတယ်။ဒီ tablet တစ်လုံးမှာအကြီးမားဆုံးနေရာယူထားတာတော့သူ့ရဲ့ display ပေါ့နော်။သူ့ရဲ့ display ကတော်တော်မိုက်တယ်။သူ1800 into 2880 resolution နဲ့ 144Hz LCD panel ဆိုတော့အရင်တုန်းက Mi Pad 5တုန်းကထက်လည်း pixel density လည်းပိုများတယ်။ refresh rate လည်းပိုကောင်းတယ် overall panel quality မှာလည်းဒီကောင်မှာနည်းနည်းပိုကောင်းတယ်လို့ခံစားရတယ်။သူက color တွေကဆိုတယ်contrast တွေကောင်းတယ် Netflix တို့ဘာလို့လို့ app တွေမှာလည်း Widevine L1 ရတယ် HDR10 ရော Dolby Vision ရော support လုပ်တယ် brightness တော်တော်လေးလင်းတယ်ဒါပေမဲ့ outdoor usage အတွက်ကတော့သူ့ရဲ့ glossy display ကအရင်ကြီးအလင်းပြန်လွန်းနေပေါ့နော်အပြင်မှာသုံးလို့တိတ်ကောင်းတဲ့အထင်မှာတော့မပါဘူးtablet ကလည်းအိမ်ထဲမှာပဲသုံးတာများပါတယ်ဆိုတော့ဒီ display နဲ့ရုပ်ရှင်ကြည့်တာပဲဖြစ်ဖြစ် game ဆိုတာပဲဖြစ်ဖြစ်ကတော်တော်လေးသဘောကျစရာ17လက်မှဖြစ်တဲ့အတွက်သူကစာဖတ်ချင်တဲ့သူတွေအတွက်လည်းလုံလုံလောက်ကြီးတယ်ဒီ manga တို့ webtoon တို့ဖတ်ရတာကြိုက်တယ်ဆိုလို့ရှိရင်လည်းဒီ display ကအနှစ်ပဲသူက webtoon လိုမျိုး scroll လုပ်ရတဲ့ဟာမျိုးဆိုလို့ရှိရင်တော်တော်လေးကို smooth ဖြစ်တာဗီဒီယိုတွေပါကြည့်တဲ့အခါမှာသူက 60Hz ကိုအလိုလိုပြောင်းပေးတယ် manual 144Hz ထားရင်တော့မှပြောင်းပေးသေးတယ်ဆိုတော့ကောင်းပါလေbattery ချွေတာရကြတာပေါ့နော်ဆိုတော့အရင် Mi Pad 5မှာတော့ကလိုပဲသူက speaker ကိုလေးလုံးထည့်ပေးထားတယ်သူက Dolby Atmos ရတယ်ဆိုတော့တယုံ budget laptop speaker တွေထက်ဒီကောင်ကပိုကောင်းတယ်အတန်လည်းတော်တော်ကျယ်တယ် clarity ဘိုင်းမှာရော sound stage ဘိုင်းမှာရောဒီဈေးဝန်းကျင် tablet တစ်လုံးအနေနဲ့မှာဘာမှအပြည့်ပြောစရာမရှိဘူးဒီ speaker ကိုတော်တော်လေးကိုသဘောကျတယ် performance ဘိုင်းမှာ Mi Pad 5တုန်းက Snapdragon 860ကနေပြီးတော့ Mi Pad 6မှာ Snapdragon 870ကိုသုံးပေးလာတယ်ဒီ Snapdragon 870က 860 ထက် CPU performance မှာ30%နဲ့ GPU performance မှာ25%လောက်ပိုကောင်းလာတယ်ဆိုတော့မဆိုးလို့ပြောရမယ်ပေါ့နော် game တော်တော်များများကိုချွေးသိမ့်မထွက်ဘဲနဲ့ဆော့လို့ရတယ်ဥပမာ Genshin Impact လိုမျိုး game မျိုးတော့မှ higher setting တင်ဆော့လို့ရတယ်ဗျာဒီ render လုပ်ရတဲ့ပတ်ဝန်းကျင်ပေါ်မူတည်ပြီးတော့30 to 45 fps ကြားထဲလောက်ရတယ် high setting မှာဆိုလို့ရှိရင်40 to 50 fps ကြားရတယ်ဆိုတော့ဒီဈေးဝန်းကျင် tablet တစ်လုံးအနေနဲ့ကတော်တော်လေးမိုက်တယ်လို့ပဲပြောရမှာအရင်ပူလာတယ်လို့ခံစားရတာမျိုးလည်းမရှိဘူးတိတ်မကြိုက်တာက Mobile Legends မှာ Ultra Graphics အထိရပေမဲ့ High Refresh Rate အထိပဲရတယ်ဆိုတော့ဒါကလည်းထုံးစံနိုင်မယ်ပေါ့နော် hardware ကနိုင်ပေမဲ့ software limitation ရှိနေတာလုံးဝအာရုံပဲဆိုတော့ Snapdragon 870ဆိုထွက်တာကြားလာနေပြီဘာဖြစ်လို့အဲ့ဒီထက်မြင့်တဲ့ setting ကိုမဖွင့်ပေးသေးတာလဲအဲ့ဒါပြောရခက်တယ်ပြီးတော့နည်းနည်းလေးတောက်ချင်းရုပ်တာတစ်ချက်ရှိတယ် SoC 22ဆိုရင်တော့မှထုတ်တဲ့ဒီ manufacturer ပေါ်မူတည်ပြီးတော့ device ပေါ်မှာမူတည်ပြီးတော့တချို့ကတမင်ကိုမပေးချင်လို့မပေးတာလည်းရှိတယ်ဥပမာ DU ရှိထားတဲ့သူတွေကိုပဲဖွင့်ပေးတာတော့ပါတော့ဒီကိစ္စလေးရှိတယ်ထားပါတော့ PUBG ကအခုပြထားတဲ့ setting မှာဆော့လို့ရမယ်ဆိုတော့ဒီ Snapdragon 870ထည့်ပေးထားတဲ့အတွက် tablet တစ်လုံးမှာပိုသုံးဖြစ်တဲ့ dual screen နဲ့ဒီ floating windows လိုမျိုး multitasking မိုင်းတွေမှာအထင်ငေါမရှိပဲ performance ကလုံလောက်ရှိတယ် Xiaomi ကလည်းဒီ Mi Pad တွေအတွက် MIUI ကို software တေချာ GUI site ပေးထားတယ်လို့ပြောလို့ရတယ်ပေါ့နော်Dual app တွေကိုတခါတည်း shortcut လုပ်ထားလို့ရတာတို့လက်သုံးချောင်းနဲ့ဘေးကို swipe လိုက်လို့ရှိရင် split screen ဖြစ်သွားတာတို့အဲ့ဒီကသုံးရတာအဆင်ပြေတယ် floating windows နဲ့ပါဆိုလို့ရှိရင် app 3ခုကိုတပြိုင်တည်းဖွင့်ထားလို့ရတဲ့ပုံစံပေါ့နော်စမ်းနေတဲ့တောက်လျှောက်မှာလည်းသူက bug တချို့ပဲတွေ့ရတယ်ဆိုပေမဲ့အဲ့ဒီ bug တွေကလည်းသုံးရတာစိတ်ထိခိုက်ရလောက်အောင်သိရမလား
စိတ်ဆင်းရဲရလောက်တော့လည်းမဟုတ်ဘူးဆိုတော့ software experience အရာက stable ဖြစ်တဲ့လောက်ဖြစ်နေပြီကျွန်တော်တို့စမ်းတဲ့အလုံးက China ROM နဲ့ဆိုတော့တချို့နေရာတွေမှာတရုတ်စာလေးတွေနည်းနည်းပါတယ် install လုပ်ရတဲ့ process မှာဘာရွေးရမှန်းမသိတာမျိုးလေးတွေဖြစ်တတ်တယ်အဲ့ဒါအလွယ်လို့ရှိရင်တော့တော်တော်လေးအဆင်ပြေတယ်ဆိုတော့ camera cutout ကသတိထားပြီးကြည့်လိုက်မယ်ဆိုလို့ရှိရင်အခုနောက်ပိုင်းထွက်တဲ့ဒီ Mi 13တို့ဘာလို့နဲ့တူတာကိုသတိထားမိလိမ့်မယ်တော့ main camera ကို13 megapixel ထည့်ပေးထားတယ် selfie camera ကို8 megapixel selfie camera placement ကအခုပြထားတဲ့နေရာမှာဆိုတော့ zoom glass တွေတက်ရတာတို့ video call ပြောရတာတို့မှာအဆင်ပြေတယ် back camera ကတော့အခုပြထားတဲ့ပုံစံမျိုးလေးထွက်တယ် okay သူ့ရဲ့ battery ပေါ့နော်8840 mAh battery ကခင်ဗျတကယ် heavy user ဆိုရင်တော့မှတရက်တော့ကောင်းကောင်းခံတယ်ကျွန်တော်နေ့လယ်12နာရီလောက်ကနေပြီးတော့ည12နာရီလောက်ထိတောက်လျှောက်သုံးတာမှာ 50% လောက်ကျန်တယ်ဆိုတော့ပုံမှန် user ဆိုလို့ရှိရင်2ရက်3ရက်လောက်သုံးရမယ်သဘောမှရှိတယ်ပေါ့နော်အားပြန်သွင်းဖို့ကိုလည်းသူက 33W wire charging ရတယ်ဆိုတော့အရန်ကြကြကြီးမသွင်းရဘူး2နာရီကျော်လောက်လေးပဲဒီ tablet တွေကအားသွင်းမြန်ဖို့ထက်အားခံဖို့ပိုလိုတယ်လို့ကျွန်တော်ကခန်းစားမိတယ်ဆိုတော့ဒီလောက်အားသွင်းချိန်ကအဆင်ပြေတယ်ဒီလောက်သာခံမယ်ဆိုရင်ပေါ့နော် okay ဆိုတော့ accessory တွေအကြောင်းဆက်ပြောမယ် video အစမှာပြောခဲ့သလိုမျိုးဒီ tablet ကို10 သိန်းအောက် laptop တွေအစားပို့ပြီးတော့ recommend ပေးတဲ့အဓိကအကြောင်းရင်းကသူ့ရဲ့ keyboard cover ကြောင့်ဒီ cover က Xiaomi ဆီကနေပြီးတော့ official ထွက်လာတဲ့ကောင်သူ magnetic cover ဆိုတော့ဖြုတ်ရတက်ရလဲလွယ်တယ်ဒီ Poco pin နေနဲ့ auto connect ဖြစ်သွားတဲ့အတွက် Bluetooth ဘာညာလဲရှောက်ဖွင့်စရာချိတ်စရာအပြင်သွင်းစရာမလိုဘူးအာယုံမနောက်ဘူးပေါ့နော် cover ရဲ့ quality ကလည်းတော်တော်လေးကောင်းတယ် keycap ကလည်း travel ကနဲတယ်ဆိုပေမဲ့ကျွန်တော်ထင်ထားတာလောက်မရှိမဖြစ်ဘူးပေါ့နော် feedback လေးတွေတော်တော်ကောင်းတယ်အဆင်ပြေတယ်ကျွန်တော်လိုမျိုး travel များတာကိုကြိုက်ပြီးတော့ keyboard ရွေးတဲ့သူအနေနဲ့တောင်မှဒီ keyboard ကိုလက်ခံပေးလို့ရတယ်ပြီးတော့သူ့ရဲ့ spacing ကလည်းကျေတင်တဲ့လောက်ကျယ်တယ်နောက်ထပ်ကောင်းတာတစ်ခုကသူ MZ မြန်မာ physical keyboard ဆိုတဲ့ app သွင်းပြီးတော့မြန်မာလိုပါအလွယ်တကူရိုက်လို့ရတယ်အခုပြထားသလိုမျိုး setup လုပ်လိုက်ရုံပဲပေါ့နော်ပြီးရင် control space နဲ့ English မြန်မာပြောင်းလို့ရပြီဒီတစ်ချက်ကဒီ email တွေ Excel တွေ Word တွေလိုမျိုးအလုပ်လုပ်တာပဲဖြစ်ဖြစ် social media သုံးတာပဲဖြစ်ဖြစ်ဒီ physical keyboard ကိုအများကြီးပိုသုံးဖြစ်စေတယ်ဒီ keyboard cover နဲ့တွဲလိုက်လို့ရှိရင် computer အသေးစားလေးတစ်လုံးဖြစ်သွားတယ်လို့ခံစားရတယ်ပေါ့နော်တချို့ 90s ဘုန်းတွေဆိုမှတ်မိလိုက်မယ်ထင်တယ်ဒီ netbook ဆိုတဲ့ computer သေးသေးလေးတွေပေါ်လိုက်သေးတယ်အဲ့ဒါမျိုးနဲ့တွားတူတယ်နောက်တစ်ခုကောင်းတာကသူရဲ့ USB port က USB 2.0 မဟုတ်ဘူး USB 3.2 ကိုသုံးထားတာဆိုတော့ဒီ file transfer speed တွေက USB 2.0 တုန်းကထက်အဆပေါင်းများစွာပိုမြန်တယ်ပြီးတော့ display အောက်လည်းရတယ် Type C to HDMI cable နဲ့ monitor မှာချိတ်သုံးညင်အောင်သုံးလို့ရတယ်အဲ့တော့ extended display တော့မဟုတ်ဘူးပေါ့နော် mirror display ပဲရမယ်ပြီးတော့ဒီ Xiaomi Pencil 2.0 ကလည်း magnetic connector နဲ့ချိတ်ထားတာဘာမှ pairing လုပ်စရာမလိုဘူးအားသွင်းတာကလည်း tablet မှာကတ်လိုက်ရုံနဲ့အားသွင်းနေဆိုတော့အလုံးမရှုပ်တော့ဘူးပေါ့နော် accessory တွေကိုဝယ်သုံးရတာမှာအဲ့လိုသေးသေးလေးအချက်လေးတွေကသုံးပြမသုံးပြကိုတော်တော်လေးဆုံးဖြတ်ပေးတယ်တသက်စီလိုက်သွင်းနေရရင်ကျွန်တော်ဆိုမသုံးပြတော့တာများတယ်ပန်ရဲ့ battery life ကအားပြည့်ဆိုလို့ရှိရင်နိုင်150လောက်ခံတယ်အား10မိနစ်သွင်းရုံနဲ့9နာရီလောက်သုံးလို့ရတယ်ဆိုတော့အားကုန်နေမှလည်းစိတ်ပူစရာမလိုဘူးပေါ့နော်သုံးရတဲ့ experience လေးကလည်းမဆိုးပါဘူးပုံဆွဲတာဘာညာတော့မဆွဲတော့မသိဘူးnote လောက်ရတာ note မှတ်ရတာတော့တော်တော်အဆင်ပြေတယ်သူ့မှာပါတဲ့ shortcut button လေးနှစ်ခုကလည်းအလုပ်ဖြစ်တယ်သူ့ရဲ့ long press မှာ note app ဖွင့်တာနဲ့ဒီ screenshot တွေကိုထည့်ထားတယ် quick press မှာကျတော့ pen ပြောင်းတာ color ပြောင်းတာအဲ့လိုတွေလုပ်လို့ရတယ်ဒါပေမဲ့ကိုကပုံဆွဲတာဘာညာမလုပ်ဘူးဒီလိုမျိုး professional use အတွက်လိုအပ်နေတာမျိုးမဟုတ်ဘူးဆိုရင်တော့ဒီ pen ကို2သိန်းဝန်းကျင်ပေးဝယ်ဖို့ကလက်တွန့်ကောင်းတွန့်လိုက်မယ်ပေါ့နော်ဒီ3000ဝေးတန် pen လေးကတော့ note မှတ်လို့ရပေမဲ့ pressure sensitive မဖြစ်ဘူး palm rejection မပါဘူးအပြင်သွင်းမှုအတွက်ကိုလည်း micro USB နဲ့အသွင်းရမယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ tablet က tablet တစ်လုံးနဲ့ tablet တစ်ခုတည်းဝယ်ပြီးတော့ entertainment အတွက်သုံးလဲမိုက်တယ်ဒါမှမဟုတ်10သိန်းအောက် laptop တွေကိုနော်စုပ်ပြပြပေါပဲတွေကိုဝယ်မယ်အစားဒီ tablet နဲ့ keyboard cover လေးနဲ့ကိုတွဲပြီးတော့အလုပ်လုပ်ဖို့အတွက်သုံးမယ်ဆိုရင်လည်းသုံးလို့ရတယ်ကိုယ့်လုပ်ပုံမှာတော့နည်းနည်း moody မှာပေါ့နော်ပုံမှန် Gmail သုံးတာတွေ Excel Word သုံးတာတွေအဲ့ဒါတွေလောက်ကတော့အဆင်ပြေတယ် keyboard cover 2သိန်းဆိုတော့နည်းနည်းလေးတော့ဈေးကိတ်တယ်ဒါပေမဲ့လည်းနှစ်ခုပေါင်းမှ10သိန်းဝန်းကျင်ပဲဆိုတော့တန်ပါတယ်ဒါတော့မှငွေဈေးကြောင့်အရင်တုန်းကဆိုလို့ရှိရင်ဒီလို device မျိုးကို9သိန်း6သိန်းလောက်နဲ့သုံးလို့ရမှာပြောရရင်ဗျဒီ10သိန်းအောက် laptop တွေထက် display ရော battery ရော audio ရောတေချာပေါက်တာတယ် display size ကလည်း17လက်မဆိုတော့စာတင်တာပဲဖြစ်ဖြစ်အလုပ်လုပ်တာပဲဖြစ်ဖြစ်အရင်မသေးဘူးပေါ့နော်ပေါ့နဲ့ပို့ပြီးတော့ portable ဖြစ်တယ်စာဖတ်ရတာ video ကြည့်ရတာမှာလည်း cover ဖြုတ်လိုက်ပြီဆိုလို့ရှိရင်မိုက်တယ်ပေါ့နော်ပို့လို့ဖြစ်တယ်ဆိုတော့ခမရအလုပ်နည်းနည်းပါးအတွက်ဒါမှမဟုတ်စာတင်ဖို့လောက်အတွက်ပဲ laptop လိုတာဆိုရင်အခုလိုအချိန်မှာ laptop အစုပ်တွေဝယ်မဲ့အစားဒီ option လေးကပိုမိုက်တယ်ဆိုတော့ခင်ဗျားတို့ကရောဘယ်လိုမြင်လဲဒီကောက်မှာဘာတွေကိုကြိုက်လဲဘာတွေကိုမကြိုက်ဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးခွင့်ခေါ်လာလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့